နေပြည်တော်ကောင်စီနယ်မြေအတွင်းတာဝန်ထမ်းဆောင်နေတဲ့ရင်းထင်းရဲ့ရှေ့ဦးမှာ COVID-19 ရောဂါစတင်ကူးစက်ရှင်ခံခဲ့ရပါတယ်။အဲ့ဒီနောက်ဒီဇင်ဘာ14ရက်အထိရောဂါပေါ်ကူးစက်ခံရတဲ့ရင်းထင်းရဲ့ 20 ဦးကျော်ခန့်ရှိလာပြီဖြစ်တယ်လို့တိုင်းကျမ်းမာရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာမြတ်ဝန္နာဆိုကပြောပါတယ်။ဒေသတွင်းကူးစက်မှုလို့ပြောလို့ရတဲ့အနေအထားရှိကြောင်းပြောပါတယ်။လက်ရှိအချိန်မှာ COVID-19 ရောဂါကူးစက်ခံရသူတွေနဲ့ထိတွေ့မှုရှိသူအားလုံးကိုလည်းလိုအပ်တဲ့ကုသမှုတွေနဲ့ကွာရန်တင်းထားရှိမှုတွေကိုစောင့်ရွက်နေပြီဖြစ်သလို နေပြည်တော်တိုင်းရင်ထင်းရဲရုံးကိုလည်းလော့ကဒေါင်းပြုလုပ်ထားကြောင်းဒေါက်တာမြတ်ဝန္နာဆိုကဆက်လက်ပြောကြားပါတယ်။ကျန်းမာရေးနဲ့အကစားဝင်ကြီးဌာနကထုတ်ပြန်တဲ့စာရင်းတွေအရနေပြည်တော်ကောင်စီနယ်မြေအတွင်း COVID-19 ရောဂါကူးစက်ခံရသူ946ဦးရှိကာဆေးရုံကနေဆင်းခွင့်ရသူ321ဦး၊ဆေးရုံမှာကုသမှုခံယူနေသူ268ဦးနဲ့သေဆုံးသူ6ဦးရှိကြောင်းသိရပါတယ်။